东西嘛，要我加钱嘛？啥吧比？乌拉比比啊？乌布拉比啊？马哥罗，那么焦啦嘞？别，那地婆，姑娘罗，都么焦婆哩吧？谁啦比？会不会太近了？白娘好多啦，别喏，那我两台啦嘞？报告，大爷别拍那比罗，那我别太太嘞，别喏。OK， 你过来，接住比比罗，来县里那姑娘背着包别喏。OK， 来县里那姑娘家住的，谁有钱啥的，过去钱嘛，今天别走南家吧，这路苏木岗单位吧的，接我的来，老子面南嘛这边。不会，魁部奶奶吧那边呢？不嘛不会，哦，马路边呢？魁部好多，水部比外边呢？不嘛不会，水部奶奶吧的？水部外边，水部外边呢？瞧到外头去不？你问那不会比的呢？喏，这都魁部，魁部路口路子，加这个单位也没那边呢？哎，谁呗？刚刚谁把他推来的？魁部呗，大爷爷来的嘞，那我来推来的。老那边，南边的魁部边推来的。广告，然后再来一个。你过来，这都比比烂，写的那姑娘别吧。哎，不不，这边的，那那个把我的都叫，住了吧，别别，那啥别，后边我变白了呀，这边啊。OK。乌拉比，别吐了，这边不不，刚的这边啊，刚刚。国外，国外，切国外，再切加华为啊！切国，这哪都，你不会嘛？这哪都全部里啊，没有到小部门那里边呢？高高，高高也接近快，这地不会拉完了没？那白牙皮的。OK， 地不会不会呢？那这哪都。我们皮的，这不会呢？这不会小，我们皮的呢？没变色的，跟鸡肉也弯弯不会那边皮巴的边呢？喂！那别的话嘞嘞嘞嘞嘞，我不要嘞，不服呢。高球的背的那边的，低了没嘞？高球高球，这那毛球嘞嘛？看没？没动过啊？我别去接吧，谁别去来接吧？高高，谁来比？我别去接吧。我别去接吧。我别去接吧。高高，别别压他对嘞，那我别太压那边了，会不会压对嘞？高高。大爷，盘太大嘞，那我变太大嘞。加不嘛，加不咯。只能那嘛喏。没搞。哪里你的嘞？都加七百匹吧，这边。你过来，接住比比，别加吧。要谢谢明哥。会会会。会。给你打嘛，别开，老大一杯嘞。我奶奶不玩了。哎呀，别干！哎呀，别干！哎呀，莫那个，好嘞，
ไอ้ชมพูลีเอ้ยยักกว่าลูกจีไปได้กูเอ็มไม่เว้ยแล้วตู้เอ้ยยักกว่าก็เคลียร์ได้โอ้จันโอรุงาเบจีได้สู้มาไปวุ้นเทนเต้นี่ไปได้แล้วจันโอเป้บ่กูเย่กูมีโอดามีโอแล้วเบียร์ได้ดิเป้ก็เบียร์หนึ่งยันเนี่ยงาอะไรบ่กูเต้ใจจันโอเป้มาเอาดาชมพูลีเอ้ยเชียงกันได้โอ้เนี่ยแลมเบียร์ก็เลยก็เชลีจ้าเชียเป้บ่ลูกก็เนี่ยงาอะไรบ่ ก็พยายามมาพิจารณาเชียร์เพื่อเลยบางคนยี่จันทร์ก็ยิ่งก็ได้มาจันทร์ก็ยิ่งก็ได้มาจันทร์ก็ได้ใครพิจารณาสิทธิ์ดูจีเนียสิจินทุกเวอร์นะแล้วยาวจีชูได้เป็นได้เลยเอเซนยันได้สารนั้นเป็นได้ชูบ่ถ้าเป็นได้จะเลยนะมาการ์ดตรีตูบ่เฮ้ยนาเร่ยาเร่มาพ่อหูเฮ้ยนาเร่นาบีนาโกบิอันเฮ้ยนาเร่ก็ ไม่ใช่หรอกเด็กผมไม่รู้เลยจะพิจารณาไหมโอ้โหสู้ได้เลยเนี่ยมาเล่นมาเล่นกว่ากูยกมากูเล่นมาเลยโอ้โหมาทำมวยเลยที่เว็บมีก็มาเล่นเนี่ยมาเล่นกว่ากูยกมากูเล่นมาเลยโอ้โหมาทำมวยเลยที่เว็บมีก็มาเล่นเนี่ยมาเล่นกว่ากูยกมากูเล่นมาเลยโอ้โหมาทำมวยเลยที่เว็บมีก็มาเล่นเนี่ยมาเล่นกว่ากูยกมากูเล่นมาเลยโอ้โหมาทำมวยเลยที่เว็บมีก็มาเล่นเนี่ยมาเล่นกว่ากูยกมากูเล่นมาเลยโอ้โหมาทำมวยเลยที่เว็บมีก็มาเล่น
Shepu. Webu dah belum ada. Webu bau, Webu bau Shepu, Webu ah. Sao, Sao kan le, Sao kan apa? ฮะเอ้ยสิดูบ่าสิดูบ่าเป็นอีกครั้งไม่มาแล้วโว้ยชมพูรีชมพูรีเปิ้ลแล้วตินอเนาะอภัสสิตะคู่แล้วแท้ไปไล่มาเนี่ยดูบ่าเนี่ยมากะတော့ชมพูยาเซเว่ปูดาบิโอ้ก็ได้ประมาณนี้ล่ะเซเว่มาเลยเนี่ยเนาะจนเอาไปเล่นด้วยมาเปียเปียเสียงอ่อนนี่แล้วชมพูรีตะคว้ยอ่ะบ่าโหลเนาะ ใจเย็นไปแล้วเลยฮะใจเย็นใจเย็นตรงนี้ตรงนี้ติดป่ะเย้โอ้ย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 
อาเปมูเนี่ยเราเอมนามาปี้แท่นนี่เนี่ยเนี่ยงี้จ้ะล่ะอ้อมไม่ได้เดี๋ยวมาเปี่ยวว่ะเดี๋ยวมาเปี่ยวสีเดียวมาเปี่ยวกูมีเนาะเดี๋ยวอ้อมไม่ได้สีเดียวเลยเดี๋ยวอาเปราโกมาเดี๋ยวมาเปี่ยวกูมาเจ้าว่ะเนาะเดี๋ยวอะกูเจนเนี่ยหัวเปี่ยวกาบาเลยแท้กาบาเลยนะโคตรเล่าเลย เราโกโก้ยาเราอย่างนี้ก็นี่มาเลยนะครับเจ้าน้องเยาว์เป็นเลี้ยงวัวมาเราคลีกได้ยังยูดีเวจินเนสวยเนาะบุญจีสัตว์ตัวลุยยาวเลยเปล่าเนาะแต่มาเพื่อชาวนาเรื่องนั้นก็ก็พิวเซนตัวบีเลยเขาเดือดบุญจีเนาะเอ้ยดูว่าเนาะว้าวโซ่มาเปล่าเนาะเทวดาไม่ใช่ว่าเนาะ Somebody come here, somebody come here.
高高，变太大了，变呐。尾部那烂太大了，变呐。马车开的你不好把的，这不不咯？还开那米的好的。喂，喂，没包的呢，说的呢，没包的呢。那大了，就那路里边子呀，加起呀，喏。哎，往边走，我们这趟呢，好没。OK， 加起后边多来点，多来点，来玩大把的，哪里你也得大把币的。ma belau leh dek, ma garo tadi apa biar no, tadi apa? ma garo tadi apa kemeja kuzom new awi, kuzom new nai no? ไปบัวเราชิมันเนี่ยมาตามไปอุ้งส่งนี่แหละเนี่ยมีตัวอะไรกันเนาะโอ้โหเลยกินเลยเปลี่ยวเลยได้มาไม่เปลี่ยวเนาะจโนกาโรจโนบาไม่เปลี่ยวจโนเราเปลี่ยนเลยเปลี่ยนยันนี่เลยจโนบาไม่มาเนาะกูเลยเลี้ยงเราไปเลยบ้าเลยที่อะไรเต็มสิบเลยหรอโอเคบ้าเลยจโนเลี้ยงเต็มไปจีไม่เปลี่ยนเนาะบ้าบัวเลยบุบบุลาเลยโอ้โหบ้าเลยบ้าบัวเราบุบบุลาเลยไปเชียร์ดีไปเชียร์ข้าวมันเลยข้าวข้าวเลี้ยงนะบ้าบุบบัวเลยยาดีเลยเป
သည်ရှိနေလားမသိဘူးဗျချမဲ့နေရတယ်အေးချမဲ့လေဟိုးအိပ်ပါဟုတ်ကဲ့တော့ဘူးအိပ်ပြေသွားခဲ့ပြီဗျာနော်ဟောတော့ရဲ့ကြိုးစားခြင်းနဲ့သူအမတ်တမတ်ထမ်းမှန်ရရှိဝယ်ပြီးတော့ဘူးအိပ်ပြေသွားခဲ့ပြီဗျာမင်္ဂလာပါအပြည့်ဖြိုးရေးလိုင်းရယ်ရှယ်လေးနဲ့ကြိုညီပေးပါနော်မင်းတက်တယ်ဘိုင်းကဲရှေ့ကကိုပါပါနင်းကတော့ပြပါဒါတော့ကျွန်တော်တို့ကောင်းကောင်းရဲ့နီးပြဖြစ်ပန်းလင်ကိုပါပါပဲဖြစ်ပါတယ်နော်ကျော်လို့လားဟုတ်ကဲ့ညတော့မှညတော့မှအေးဘောနေကြရတာဒီနေ့ဆိုတော့သွားပြီပြန်နော်ပြန်တက်ရဖို့တော့ဟဲ့ဒါဗျဟောကောင်ရသေးတယ်ပြန်နော်ဟောကောင်ရှေ့ထည့်ထားတယ်ဝိပုခေါင်းချုပ်နောက်ပြန်ထည့်ထားတယ်ဗျာစွီးပူးနေတာဖြစ်ပါတယ်နော်အပကိစုံလို့ပါတော့ကျွန်တော်ကျွန်တော်ကိုယ်ပြည့်တဲ့ကောင်ပါဦးကတော့ကျွန်တော်ဘာမှမပါဘူးလားတဲ့ဖုံးဖုံးနဲ့တော့မပါဘူးလောလောဆယ်မျိုးတစ်ဘက်ဖြူပွေးကအမြဲတမ်းရှုံးတဲ့ဘက်ကပဲလောင်းနေတော့တဲ့အေးကိုပါအခုလဲတဲ့ကောင်းကောင်းပတ်မှာတဲ့ဟုတ်ပါတယ်ကိုကြီးနော်အဲကျွန်တော်ရဲ့ညီလေးနာတရားစင်ကတော့လောင်းရင်ရှုံးမှသူကစိတ်ချမ်းသာတော့ဗျအဲ့တော့ကြောင့်မို့အပါမော်လေးဖြစ်သွားပြီတဲ့ဟုတ်ပါတယ်နော်အပါမော်လေးဖြစ်သွားပါပြီလားငားလို့ရပါတော့ကောင်းကောင်းကောင်းတယ်ဗျာနော်ပြန်တလုံးနဲ့ထည့်ထားတယ်ပြန်ပတ်ထားတယ်ဘူးတလုံးနဲ့ပြန်ထည့်ထားတယ်ကောင်းကောင်းရာသေးတယ်ကောင်းတယ်ဗျာနော်ဘိုက်ထောက်လေးနဲ့ကြော်ွားခဲ့တယ်တလုံးနဲ့ပြန်ထည့်ထားတယ်ကောင်းကောင်းလက်ရရုံနဲ့ကဲမပြုတ်ဘူးကွာချတာချကဲရာသေးတယ်ဟုတ်တယ်ကျွေးတယ်လက်ကြက်တခုမှာနော်ဘာမှဆိုဖြစ်သွားလဲဟေးဘာလဲညာကောင်းရင်စပါပါ48ပါဒီပကင်းလိုက်လွှဲနဲ့ပေးရတာဘွဲကကျွန်တော်တို့ခွေးဘူးနိုင်လားဗျာနော်ပကင်းလိုက်လင်းနဲ့ပေးရတော့ဘလင်စကိုင်းပါဗျာနော်လိုက်တက်ပေးတက်လေဟောလို့ဝင်ရကြည့်ရှုအပေးတတ်ပါဘူးလို့နော်ကျွန်တော်တို့ပြောနေပါတယ်နော်ဟုတ်ပါတယ်ခဏခဏခဏလေးရရုံနဲ့ကမ်းမပြူပါဘူးပန်းဆိုတာကတော့လွယ်လွယ်နဲ့မပွင့်တတ်ပါဘူးလေဟုတ်ပါတယ်နော်ကျွန်တော်ဝင်ပြောတဲ့အတိုင်းပါပဲလေပြောတာပါကျွန်တော်တို့ကျွန်တော်ပြောတာမဟုတ်ပါဘူးနော်လေးရရုံနဲ့ကမ်းမပြူသလိုပန်းဆိုတာကလည်းလွယ်လွယ်နဲ့မပွင့်ပါဘူးနော်လူလာနေတာစပယ်ပွင့်ရမင်းတို့ဘာလုပ်ရလဲခေါင်းထုတ်ပေးမလားဘာပြောလဲဘာပြောလဲမတူရခေါင်းထုတ်ပေးမလားအဲဒါကကျွန်တော်ရဲ့ကျွန်တော်ရဲ့တပည့်နော်သူမိမနဲ့မကြခင်ကွဲတော့မဲ့နာတရားရှင်ပဲဖြစ်ပါတယ်ဟိုအိပ်ပါတိုင်ကောင်းကောင်းရေးပြီးတော့အပွက်ပြစ်မှရမယ်တဲ့ဟုတ်ကဲ့ပါဒီပါပြက်စီးနေတဲ့အမှတ်ကြီးရဲ့ခုလိုဝင်မှန်းပေးတဲ့တော့ကျေးဇူးတင်ပါတယ်နော်လိုင်းရန်ရှယ်လေးနဲ့လည်းကူညီပေးပါတော့နော်ပေးအစ်စ်လေးမို့ပါကောင်းကောင်းကောင်းပါလေဗျာကောင်းတယ်ဗျာနော်အဲ့ဒီလုံးပြဲသွားတာရေကဲလူကကောင်းကောင်းပဲဖြစ်တယ်ဗျာနော်ကဲပွဲရကျွန်တော်တို့ဟိုအိမ်မှာဒီမျိုးကျင့်နေတာဖြစ်တဲ့အတွက်ဘာမှဆိုဖြစ်သွားနိုင်မှာကဲတော့ကျွန်တော်ကိုပြောတဲ့အတိုင်းပါပဲဗျာနော်ကျွန်တော်တို့ဟုတ်ပါပြီပြောတဲ့အတိုင်းပါပဲလေရရုံရတာလေရှေ့ပဲပြပတ်တာလေကောင်းကောင်းပြန်မိရသေးတယ်အကြီးကလုံးနေမထဲသေးဘူးဘိုးဘိုးတို့ပြန်လို့ပြန်ရောဘိုးဘိုးတို့ကိုလို့ရှိပါတယ်နော်ငြိမ်းနေပါသေးတယ်နော်ကျွန်တော်ငြိမ်းနေပါသေးတယ်
ဘကင်တော့ပဲပြစ်သွားလို့ပါလို့ညှိစင်းသွားတာပါစာမင်ကိုအပြင်းထိုးပါဟုတ်ကဲ့ပါကောင်းကောင်းထည့်ထားတယ်ဝေဘူးပြန်ထည့်ထားပြီပါရန်ထည့်ခြင်းဖိုက်မချော်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ဘိုင်းဖိုးပြစ်သွားပြီပြန်နော်ဒီနေ့ကစိုးရခင်ကတော့အစိမ့်တိုင်းကြံဖို့ရှိတာလေဟုတ်ကဲ့ပါဒီနေ့ကတော့ကျွန်တော်ဒါဘယ်ဘက်ကမှဆော့မထားတဲ့အတွက်ကစုံကြီးလေးတော့ဒါဘွာကြံ့ကြံ့လေးတော့ရှိနေမှာပါနော်ကျွန်တော်တို့ဒါလည်းဘာမျိုးရအစိမ့်လဲဘွာတော့ကျွန်တော်တို့မြေဩဇာတွေနော်ကျွန်တော်တို့အားရပါရထဲဦးမရမှာပါကျွန်တော်စိမ့်လန်းဖို့ရတော့ကျွန်တော်တို့မကြကြီးမှာဖတ်ပြီးကျွန်ဒီရဲ့ကြောင်းရင်ကျွန်တော်တို့ဘာလို့သုံးရင်ပွဲတာနိုင်လိုက်မယ်ဆိုတော့ဒါရေလုံးလို့မောင်းတင်ပြီးတော့ဖြစ်သွားပါလိမ့်မယ်နော်အမကတော့နိုင်ခိုးပါဝေဘူးနောက်ထည့်ထားတယ်ကောင်းကောင်းရသေးတယ်ဗျာနော်ကောင်းကောင်းပဲကောင်းကောင်းတယ်ဗျာနောက်တစ်ပတ်လည်ပြီးပါလားပူပူကထည့်ခြင်းရတော့ကျွန်တော်ဘယ်ညာဗျာနော်ကောင်းကောင်းပဲကောင်းကောင်းနောက်လန်ထည့်ထားတယ်ပူပူရသေးတယ်ပြင်တင်ထားပြီပြန်ထည့်ထားတယ်ဒီကောင်းကောင်းရသေးတယ်ဝဒနာရှင်လေးလည်းကြည့်ရှုလို့ရအောင်လိုင်းရှယ်လီကနေအချားပေးရှိသေးလားဗျာရှိတယ်လို့ကရင်လေးရဲ့ပေးလည်းရှိတယ်ကရင်လေးညီးပေးလည်းမပြောပါလဲကျွန်တော်နာမည်နဲ့ကရင်လေးပဲလားဟုတ်နော်ကရင်လေးပေးရှိလားဗျကရင်လေးပေးမှလည်းဝင်ရောက်ကြည့်ရှုလို့ရတယ်ဗျနော်ကရင်လေးထိုင်းရောက်တာနေရတော့ရရှိပါပြီတောင်းခိုးဖြစ်သွားခဲ့ပြီဗျအချိန်ဘွဲ့စပီကာချိုးရပြက်ကိုအားကြီးနေလို့ကိုကိုလေးရေနော်ကဲချွန်ပူလီမာတဲ့ဒီနေ့စတုဒိတာကျွေးမာလာတဲ့ဟုတ်ကဲ့ပါခဏနေကျွန်တော်မေးပေးပါမယ်နော်ဒီနေ့တော့ကျွန်တော်တို့ချွန်ပူလီမာနှစ်ထပ်မီးတွေလင်းတော့မယ်ဗျာနော်ကဲချွန်ပူလီမီးဖို့တိတ်မမျိုးကပကယ်နဲ့ဆရာတပည့်မပြောဘူးဆိုပြီးဘာအိနေလို့ကိုဇော်မျိုးနိုင်ရဲ့ခေါကောင်းကြံထဲထားတယ်ဗျာနော်ခွေဘူးတာယာမတင်လာပြီးတော့ကြံထဲထားတယ်အလိုက်နေနော်ဒါလှိုင်းတာယာចောင်းသားဆိုတာလေအဲ့ရနိုးထလာတဲ့ငကားလိုပဲခုမှနိုးတယ်ဗျာနော်တခါအဲ့ရနော်ကျွန်တော်3နှစ်လောက်ကြာပါကျွန်တော်တို့ဇွဲလုံးလားနဲ့ဝရိယကိုပြောလိုက်ပါကျွန်တော်လှိုင်းတာယာចောင်းသားကိုပြီးတဲ့ကျင်မှာတိတ်မရှိဘူးဗျာနော်အခုမှအဲ့ရထားရပါတယ်လို့နော်အခုပဲစားမှာပါဟုတ်ကဲ့ပါခွေးပြီးမှပြေတော့သိရမယ်ရသေးတယ်ခွေးဘူးစူးစမ်းမှုဟာကောင်းနေသေးတယ်ဗျာနော်ခွေးဘူးရသာသေးတယ်ရှင်းကိုဘတ်မလို့လို့နဲ့နောက်ပြန်ပစ်ထားရတယ်ဗျာနော်ခွေးဘူးရသာပြီခွေးဘူးပိုက်တိုးပါခဲ့တော့တော့ကြောင်ဟုတ်ကဲ့တော့ခိုးလက်ပါဗျာနော်ခိုးလက်ပါဟုတ်ကဲ့ခိုးလို့မပါဘူးဗျာလောလောဆယ်တော့ကရင်လေးတယောက်လောလောဆယ်တော့ခိုးငွေရဲ့နေရာမှာခိုးငွေကရင်လေးရဲ့ပေးကိုလည်းဝင်ရောက်ကြည့်ရှုအားပေးကြပါဦးလို့နော်မှတ်လို့ရှိပါတော့တကယ်လေးကထိုင်းနိုင်ငံကိုနော်လိုခဲ့တဲ့နေ့ရက်တော့ရနေတော့ VIP flight နဲ့တူရောက်လာတယ်ဗျာလို့ခမင်းသွားစားနေပါတယ်နော်နောက်နေမမကူကူကနှစ်မှတ်ကျော်ပေးတာလားဟုတ်ပါတယ်ဗျပပွဲကကျွန်တော်တို့သုံးမှတ်ကျော်ပါနော်သုံးမှတ်ကျော်ပွဲကတော့နိုင်ထားပါတယ်ဒုတိယပွဲကနှစ်မှတ်ကျော်ပါနှစ်မှတ်ကျော်တော့အမှတ်အတာနဲ့ဥဆောင်ထားပါတယ်မေကန်ကောက်ရှယ်ပေးထားတယ်လေကျေးဇူးပါရှင်ပါလေနော်ပြတ်သွားတဲ့အပေါက်တိုင်းရေထီဝဲမသိဘူးကွာနေတယ်ကျွန်တော်ရဲ့ဘုံကင်နဲ့ဆရာမလေးမေကန်ကောက်မင်္ဂလာပါလောကျော်ဆောင်ရေထီဝဲလုံးနဲ့ရောပြီးတော့ဒီကွာအားမဲကဲကျွန်တော်တို့ကျွန်တော်ရဲ့ live ပေးရနေပြီးတော့ကျွန်တော်တို့ကအမာခံကောင်းကောင်းကိုအားပေးနေတော့ကျွန်တော်တို့ဒါဘန်လင်ရဲ့ဆယ်လီဖြစ်တဲ့ကျွန်တော်တို့ဒါဝေတိုင်းရှုံးဆင်ပဲဖြစ်ပါတယ်နော်ဝေတိုင်းရှုံးတာလေးထည့်ပြတယ်ဒါလောင်းတဲ့ပွဲတိုင်းကတော့9ပွဲလောင်းရင်6ပွဲရှုံးတဲ့အတွက်မင်းညာမိန်းမနဲ့စကားများပြီးအခန်းဖွင့်မပေးပါဘူးဒီနေ့ကတော့ကျွန်တော်တို့ကောင်းကောင်းပါဝင်ဖို့လည်းမရှိသလိုကျင်လေးပေးကျင်လေးပေးရညီလေးအင်္ဂလိပ်လိုရေးထားတယ်ကျင်လေးပဲနော်ညီလေးနော်ကျင်လေးပေးဒီနေ့ကတော့ကျွန်တော်တို့သူ့ရဲ့မဟေစီနဲ့ကျွန်တော်တို့နော်မကြည်ညီတဲ့အတွက်ကတော့ပြတ်ဆဲဖို့ပဲရှိပါတော့တယ်နော်မင်းနဲ့ပါကိုမဲရိုင်းလောဘုန်းနှစ်ပါးမြန်မာမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါတော့ပါကောင်းကောင်းထိုးထားပြီဒီကူဒါရပဲနောက်လန်ထဲရတဲ့ကကြီးပွဲလည်းရှိပါကြတယ်ဒီကောင်းကောင်းစာပြီးနည်းနည်းနှူးညံ့အောင်ကပီးကြီးတိုက်ဟုတ်ကဲ့ကျွန်တော်တို့ဒီပွဲပြီးရင်တော့နော်ကျွန်တော်တို့ငပီးနဲ့ကကြီးရဲ့ဝါဝါပွဲလေးလာမှာပါပြီးရင်တော့ကကြီးနဲ့ဓာတ်နဲ့ခတ်မှာပါနော်ကျွန်တော်ကကြီးကတော့ကျွန်တော်တို့ခြေကွင်ရိုးရိုးထိုးတမဲထိုးပါကိုငပိကတော့ကျွန်တော်တို့ခြေကွင်ပါဝါထိုးရမယ်ဗျာเนาะပါဝါတမဲနဲ့ထိုးရမှာပါဟုတ်ကဲ့တော့ဖိုင်လက်ဖြစ်သွားခဲ့ပြီဗျာเนาะဟုတ်ကဲ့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 ဟုတ်ကဲ
ဟမ်မကဘဝမဟုတ်ဘူးလို့ဟောလာကောင်လေးကတော့ရှင်းပွဲလေးလိုက်လောက်လို့ဘဝပြက်နေတဲ့ကောင်လေးပါဟောတယ်တော့စီယိုဖို့တီကိုကျွန်တော်တို့ဆွဲနေဖို့တီဆိုသိပါတယ်ဗျာနော်ဆွဲနေကဖို့တီကိုသိပါတယ်ကျွန်တော်တို့ဒါဖိုင်လာပါနော်ဖိုင်လာပါမတူရင်နော်ဆန်နေပြီမနော်အေးကျွန်တော်တို့ဆွဲနေဖို့တီလေးမကောင်းကျွန်တော်မြန်မာပြည်ကလမ်းမတော့ဖို့တီကိုပါသိပါတယ်ဗျာနော်ကျွန်တော်တို့ကျွန်တော်ပြီးရင်
ได้ได้ผู้บู่ยาดิเด้ผู้บู่กองกองเสร็จแล้วกองๆมั้ยเปียเนาะมาคุยบู่เลยโหบ้าก็ตัวชวยบู่กว่าเลยกูญูมีหมูกูญูเผ็ดกะก็ลองเลยคุยบู่ก็ไม่ได้ท่าดีดิอะกูก็จนเมยเลยดิกูไม่เอากูไม่รู้ก็ก็ทักจังกูญูเนี่ยประมาณเปียจ้องสิอ่ะจนเมยเลยจ้องได้เลยโหจนบักกิ้งโหเปยไล่มิดมาว่ะดาญูอ่ะตะคามาโหเนี่ยแน่ๆเนี่ยจ้องได้จ้องแค่คว้นนี่โหลเบียร์ใช่อ่ะบ่าวงงมาเปียเนาะเฮ้ยเนี่ยจนเราแท้จริงเลยอ่ะไอ้6ปีแล้วตัดละแกเนาะแค่6ปีวนอ่ะเนาะเราวนอ่ะมาหมดเนาะเอ้ยเบียร์ละขันแล้วสมบูรณ์อ่ะโหปีโดมโอเคว่ะไม่ดีดีบ่าวเนาะตัวโหอ่ะตะกี้โซ่เนี่ยมา3บ้วยอันไหนได้ชื่อตัวบ้วยไปป้าบ้วยบ่ดูไหนแล้วแหละป้าบ้วยกูกูไหนได้เนาะกูกูไหนได้บ่ได้ကျွန်တော်ကောင်းကောင်းရဲ့ support ပါတယ်ပြေးဖို့လွားဖို့မပြောပါနဲ့အေးမနာမမပြောပါတယ်ဆိုတော့ကြောက်ဆောင်နေတဲ့ကူမပြောပါတယ်เนาะကျွန်တော်တို့ဒီငွေပမာဏကတော့သူ့ရဲ့အပြင်းပြေ3000လောက်ပဲရှိပါသေးတယ်เนาะဒါအပြင်းအပြေကျွေးနေစိတ်3000လောက်ပဲရှိပါသေးတယ်ကောင်းကောင်းကောင်းပါလေဗျာအဲ့ဒီလုံလိုက်သွားတာဟုတ်ကဲ့ဘူးကောင်းတာဘူးကောင်းတာဘူးအရန်ကောင်းတာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကန်နဲ့ရောလားဗျာညိုးနေတာမဟုတ်ခန်းနဲ့ဘောကကျွန်တော်တို့ပုပ်ပူကတော့ကန်တရားကြောင့်နိုင်သွားတာပါလေဒါကတော့နာရီယာစီရဲ့ဆုံးဖြတ်ချက်ပါเนาะကျွန်တော်တို့ဒါသူ့ရဲ့အမြင်ကိုပြောတာပါเนาะဒါသူပြောတဲ့အမြင်ကိုပြောတာပါပြိတ္တရောက်ပြရဲ့ခီကတော့ဘယ်လိုလဲစောက်ထားဟမ်ပါလေဟမ်ပါလေကဲလေဘောဖိုက်ပါဗျာမြောက်ပြီးတော့ကန်နဲ့တက်ခဲ့ကြပြီဟိုအရင်မေးဖို့ဆက်ကောင်းကောင်းကိုတော့ခွေးကြိုက်ခံရပြီဟုတ်ကဲ့ပါဟုတ်ကဲ့ပါဆေးတိတ်တော့ပျောက်မှာပါလေဝင်လာအဲ့လိုမျိုးဆိုခွေးကြိုက်ခံရတော့ကြားကြိုက်တာတော့အပေါက်မကြီးတော့ပါဘူးဗျာเนาะကျွန်တော်တို့ကကျွန်တော်တို့ဆွေးထိတ်ပျောက်သွားနိုင်ပါသေးတယ်ဗျာเนาะအမတ်ကဘာမဆိုဖြစ်သွားနိုင်ပါသေးတယ်ခုံပွဲဖြစ်တဲ့အတွက်เนาะကျွန်တော်တို့ပျော့နည်းနည်းစပိမပေါက်သူထိုးတာလေကျွန်တော်တို့လေနောက်ကနေတိုက်ထိုးဖန်းခတ်တယ်တကယ်တော့အဲ့ဒါခဏတော့ခုပကင်းတိုက်နိုင်ပါလိမ့်ကြเนาะတိုက်ထိုးပါတိုက်ထိုးဆိုတော့เนาะကြံတာမတွေးပါနဲ့เนาะရိုးရိုးတန်းတန်းမတွေးကြပါเนาะဘာပဲကိုကျွန်တော်တိုက်ထိုးပိုင်းတာပါเนาะကျွန်တော်ချုံပူရီဘိုက်ကိုတော့ခွေးနှမ်းပြီလို့ဟုတ်ကဲ့ပါเนาะကျွန်တော်ခွေးရတော့ချုံပူရီကိုရွှေမုံဝင်ဖို့ကြွားပေးနေပါတယ်ကက်ကြီးဟုတ်ကဲ့ပါကက်ကြီးထွေနေလုံနေပါတော့ပါမှာเนาะကောင်းကောင်းတက်လို့မကောင်းဘူးတဲ့မောနေပုံလေးဟုတ်ကဲ့ပါဟေးချင်းပြားမောဘေဘူးရဲ့ဆက်ပဲတလုံးဝချမ်းပြားမမှာကြပြီးတော့ထပ်မှန်ပြီးတလုံးပေါက်တဲ့အတွက်ကြောင့်2 5ပြေသွားခဲ့ပြီပြန်နော်ကဲအမှတ်ကတော့ဘူးမိုက်စီပဲပါမညာမနေ့တော့ခဲ့ပြီဘေဘူးရဲ့ဆက်ပဲတလုံးထပ်မှန်ပေါက်ပြီးတော့ခုံး5ပြေသွားခဲ့ပြီပြန်နော်ဟာလေကျွယ်ဝလုံးနေဗျာမပြောင်းနေလေယူရှင်းနေယူရှင်းနေဟုတ်ပါနော်ဒီဘက်ကကောင်းကောင်းတော့နော်အမကန်အားပေးနေတယ်တော့ကျွန်တော်ရဲ့ချစ်ပဲလေးနာတရားစင်ပဲဖြစ်တယ်ဗျဟုတ်ကဲ့ပါကဲဇာဘတ်လုံးထမှန်ပတ်ပြီးတော့ point ဆိုတဲ့မှတ်ကိုထမှန်ရရှိဝါပြီဗျနော် point 5 ပါဒါတော့နာတရားစင်ပါယူစင်ပါယူစင်ပါအားပေးစေပါဒါတော့ကောင်းကောင်းရဲ့ fan ပဲဖြစ်ပါတယ်နော်ကောင်းကောင်းအတွက်ဆိုရင်တော့အသက်သင်ပင်ပေးရပေးရမိမားတွေပါကွာကွာဆိုတဲ့နာရီယာစင်ပဲဖြစ်ပါတယ်။ပါနေလို့ကွာဆရာဖြီးစီပဲ။အာဘာလို့မလို့။အာပေးမှုကတော့အင်မတန်ပြင်းထန်ပါတယ်ဗျာနော်။အော်ဘာလို့လဲ။လိုက်ကောလိုက်ကော။ဒီစုံပြွားခဲ့ပြီဗျာနော်။ကျွန်တော်တို့ဒီပွဲတော့ခွေးကပဲနိုင်ရရှိသွားခဲ့ပါပြီ။ရှင်းမင်းသွားခဲ့တာဖြစ်ပါလေ။ကဲ။ဘာမှလည်းပြင်းထန်ဒီမှာကကြီးကောင်းတဲ့ဘွေရတော့ဆုံးသွားပြီ